โอเคအခုဆက်ပြောမှာဘာအကြောင်းလဲဆိုတော့ကြတော့ normalization နဲ့အကြောင်းပဲအဲ့တော့အရင်တစ်ပတ်ကကျွန်တော်က normalize လုပ်တယ်ဆိုတဲ့နေရာမှာဘာလုပ်လဲဆိုတော့ invoice တစ်စောင်ကိုမှ delivery ဘယ်လိုခွဲမလဲနောက်ပြီးတော့ကျွန်တော် data တွေကိုဘယ်လို model လုပ်မလဲဆိုပြီးတော့မှ invoice နဲ့ပြောလိုက်တယ်အဲ့မှာကျွန်တော်ပြောခဲ့တာ invoice ဆိုတာတွေ့ရအများဆုံးကျွန်တော်တို့က database ပုံစံပေါ့အဲ့တော့ဒီတစ်ခါကျတော့နောက်ထပ်အရေးကြီးတဲ့ပုံစံနောက်တစ်ခုကပါရှင်မလဲဆိုတော့ self referencingself referencing ဆိုတာကြာဘယ်လိုပုံစံရှိလဲဆိုကြတော့အာကျွန်တော်တို့ကဥပမာပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လို data တွေလဲဆိုကြတော့ immigration data တွေ immigration data ဆိုတာအတိအကျပါလဲဆိုကြတော့ကျွန်တော်ကလူတွေအကြောင်းမှတ်ထားတာအဲ့တော့အမြင်သာဆုံးဆိုလို့ရှိရင်ကျွန်တော်တို့စီမှာပါရှိလဲဆိုတော့လဝကမှာလူတွေနာမည်မှတ်ထားတယ်မှတ်ပုံတင်ရုံမှာပေါ့အဲ့ဒါဆိုလို့ရှိရင်ဒီလူနဲ့ပတ်သက်ပြီးတော့မှမှတ်ထားတယ်သူရဲ့နာမည်ဘယ်သူလဲမွေးသက်ကလေးကဘယ်လောက်လဲအဖေမေဘယ်သူလဲစသဖြင့်အကုန်လုံးသူ၏မျိုးစားအာလူမျိုးစသဖြင့်မှတ်ထားတာပေါ့အဲ့ဒီ data မျိုးတွေကိုကျွန်တော်တို့ကဘယ်လို model လုပ်မလဲအဲ့ဒါမျိုးဆိုလို့ကျွန်တော်တို့က immigration data အဲ့တော့ကြတော့အာလူတရားအကြောင်းဆိုပါဆိုအကြံမြင့်တစ်ခုစဉ်းစားကြည့်မယ်ဆိုရင်လူတိုင်းမှာကျွန်တော်တို့ကနာမည်တွေမှတ်ထားတာရှိမှာအာအဲ့တော့ကြတော့သူတို့နေတဲ့ address တွေမှတ်ထားတာရှိမှာပြီးတော့ date of birthသူတို့ရဲ့မွေးနေ့တွေမှတ်ထားတာရှိမှာ။နောက်ပြောပါရှင်ဦးမယ်။သူတို့ရဲ့ parents အဲ့တော့ကြာသူတို့ရဲ့မိဘတွေကဘယ်သူတွေလဲ။ဒါအများနဲ့ကျွန်တော်တို့ကမှတ်ထားတာရှိတယ်။မှတ်ပုံနဲ့ရုံမှာဆိုအများနဲ့မှတ်ထားတယ်။ဒီလိုကလူမျိုးကဘယ်သူလဲ။သူ့အဖေမေတွေကဘယ်သူလဲ။အဲ့တော့ကြာအဲ့လိုမျိုးပုံမူတည်ကြည့်ပြီးတော့မှဒါနိုင်ငံသားလားနိုင်ငံခြားသားလားစသဖြင့်ခွဲကြတာ။အဲ့တော့ကြာဒီလိုကဘာလို့မျိုးလဲ။ဆွေစဉ်မျိုးဆက်အဖေကဘယ်သူလဲ။ဒါအဖေရဲ့အဖေကဘယ်သူလဲ။အဲ့ဒီအဖေရဲ့အဖေရဲ့အဖေကဘယ်သူလဲစသဖြင့်မှတ်ထားတာပေါ့နော်။အဲ့တော့ကြာတော့သူတို့ရဲ့ဆွေစဉ်မျိုးဆက်မှတ်ထားမယ်ဆိုတော့မိဘတွေမှတ်ထားရမယ်။နောက်ပြီးတော့ဗားရီရှိမယ်လူတိုင်းမှာမှတ်ပုံနဲ့ရုံမှာမှတ်ထားမယ်ဆိုလို့ရှင်မှတ်ပုံတွေနံပါတ်တွေရှိမယ် NRIC တွေနံပါတ်တွေရှိမယ်စသည်ဖြင့်ပေါ့လေ။အာနောက်ပြီးတော့ကြတော့အာ races အဲ့တော့ကြသူတို့မှာဆိုလို့ရှင်ဗားရှိအောင်ဆိုကြတော့လူမျိုးတွေရှိမယ်။နောက်ပြီးကြတော့အဲဘာသာတွေဗားရီမှတ်ချင်တဲ့ဆိုလို့ရှင်လည်းကျွန်တော်တို့ဗားစိတ်တလောက်မှတ်လို့ရတယ်ဒါဆိုလို့ရှင်ဒါသူတို့ ਨੇ ပတ်သက်တဲ့အကြောင်းအရာတွေပေါ့အဲ့ဒါလူတယောက် ਨੇ ပတ်သက်တဲ့အကြောင်းအရာကိုပြောတာဟုတ်ပြီအဲ့တော့ကြာတော့ဒီလို data တွေကိုကျွန်တော်တို့ကသိမ့်မယ်ဆိုပါဆိုသိမ့်မယ်ဆိုတော့ကြာဘယ်လိုမျိုးကျွန်တော်တို့က data ကို model လုပ်မလဲပေါ့ကျွန်တော်တို့တစ်ချက်စဉ်းစားကြည့်မယ်အဲ့တော့ဒါမှတ်ထားမယ်မှတ်ထားမယ်ဆိုကြတော့person ပေါ့ဒါကျွန်တော်တကူထားလိုက်မယ်ဟုတ်ပြီအဲ့တော့ကြာဒါလူတစ်ယောက်မှာဆိုလို့ရှင်ကျွန်တော်တို့တွေပါနိုင်တာရှိမယ်သူတို့မှာ ID โอเคအဲ့ဒါပြီးတော့ကြာတော့ name address NRIC fathermother date of birth စသဖြင့်ထည့်ကျင်တဲ့ဟာတွေကျွန်တော်တို့ set ထည့်လို့ရတာဟုတ်ပြီအဲ့တော့ကြတော့ဒါဆိုကျွန်တော်ကဒီမှာတစ်ချက်ကြည့်ရအောင်အဲ့တော့ဒီနေရာမှာပထမတစ်ခုစဉ်းစားကြည့်အောင်အဲ့တော့လူတိုင်းမှာကျွန်တော် ID တစ်ခုထားလိုက်တယ်အဲ့တော့လူတိုင်းမှာ ID တစ်ခုထားတယ်ဆိုကြတော့တကယ်တမ်းလူတိုင်းမှာ ID ဆိုတာမရှိဘူးအဲ့တော့ပုံမှန်အဖြစ်ကတော့ဒီဟာတွေကတော့ရှိတယ်ပေါ့အဲ့တော့ဒီထဲမှာကျွန်တော်တို့က primary key ဆိုရင်ကျွန်တော်တို့ကမထပ်ဘူးလို့ပြောထားတာရှိတယ်အဲ့တော့မထပ်တဲ့ကိစ္စဆိုရင်တကယ်တမ်းမှတ်ပုံတွေနံပါတ်လောက်ဟာမထပ်ဘူးအဲ့တော့ဒီဟာကို primary key တော့ထားလို့ရတယ်ဒါပေမဲ့ကျွန်တော်တို့ရဲ့မှတ်ပုံတွေနံပါတ်မှာတခုစဉ်းစားမယ်ဆိုလို့ရှင်ရယ်ဘလောက်ရှိလဲဆိုရှေ့သုံးမှာကျွန်တော်တို့ပြည်နယ်တိုင်းရဲ့နံပါတ်တစ်ခုပါတယ်နံပါတ်တစ်ခုပါတယ်ဆိုကြတော့ဒီမှာမန္တလေးဆိုရင်ကိုမြင်းဆောင်ပေါ့အဲ့တော့ကြတော့ပြည်နယ်တိုင်း14ခုရှိရဲဆိုအများဆုံးကနှလုံးဆိုကြတော့ကျွန်တော်တို့က maximum နှလုံးရှိတယ်အဲ့တော့မြင်းဆောင်နေပါလိမ့်နဲ့တွက်လိုက်မယ်ဆိုလို့ရှိရင်အနောက်ဘက်တွေဆိုအများကြီးအလုံး20လောက်ရှိသွားမယ်။20လောက်ရှိရမှာရှိမှာရည်ကြည့်ပေါ့လားတော့။အဲ့တော့လူများရဲ့များသလိုအနောက်ကကိန်းကနန်းကလည်းပြောင်းလာတော့ပြောင်းမယ်။အဲ့တော့ကြတော့ကျွန်တော်တို့က primary key ကအဓိကမလုပ်လဲဆိုကြတော့ unique ဖြစ်ရမယ်။နောက်တစ်ခုကတတ်နိုင်တယ်မြတ်သေးရမယ်။ဖြစ်နိုင်ရင်သေးရမယ်။အဲ့တော့ကျွန်တော်ကဖြစ်နိုင်ရင်သေးရမယ်ဆိုတော့ NIC ဟာထပ်တာတော့မထပ်ဘူး။ဒါပေမဲ့ ID နည်းနဲ့သုံးမယ်ဆိုလို့ရှိရင်ရှည်တာတော့တော်တော်ရှည်တယ်။အဲ့တော့ကြမို့ကျွန်တော်ဗာပဲထားထားလဲဆိုကြတော့ ID အနေနဲ့ကိန်းဂဏန်းတစ်ခုနဲ့ numerate တစ်ခုနဲ့ပဲထားပြီးတော့မှ ID လို့ထားထားပေးလိုက်တယ်
ဘာလို့လဲဆိုကြတော့ကျွန်တော်ကကြားထဲမှာ data တွေပြန်ပြီး reference လုပ်လို့ရှိရင်တက်နေမှာသိကျင်တဲ့အတွက်ကြောင့်မလို့ကျွန်တော် numeric value ပဲထားတာအဲ့တော့ NIC ကတော့ကျွန်တော်တို့ကမှတ်လို့ရပါတယ်ဟုတ်ပြီအဲ့တော့ကြတော့ဒီနေရာမှာဒါကျွန်တော်တို့ကလူတစ်ယောက်ဆိုပါဆိုအဲ့တော့လူတစ်ယောက်မှာနောက်ထပ်အဖေအမေရှိတယ်ပြဿနာနာမည်ဘာမှပြဿနာမရှိဘူး address လည်းဘာမှမဖြစ်ဘူး NRIC လည်းဘာမှမဖြစ်ဘူး date of birth လည်းဘာမှမဖြစ်ဘူးထားပါသူရဲ့လူမျိုးတို့ကိုယ်ွယ်သည်ဘာသာတို့ထည့်လဲဒါဘာမှပြဿနာမရှိသေးဘူးအဲ့တော့နောက်ထပ်တစ်ခေါက်ဆိုတော့ကြတော့ဒီလူရဲ့အဖေဆိုတော့နာမည်တင်ထည့်လို့မရပြန်အဲ့တော့ဒီအဖေမှာလဲနာမည်ရှိမယ် address ရှိမယ် NRIC ရှိမယ်โอเคအဲ့တော့ကြတော့အဲ့တော့ဒါ father ဟုတ်ပြီအဲ့တော့ကြာနောက်တစ်ခါဆိုလို့ရှိရင်လည်းကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒါဆိုရင်ဒီနေရာမှာတော့ကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုတော့အဲ့တော့ဒါ child ပေါ့ဒါ parent နေဖြစ်မှာပေါ့အဲ့တော့ကြာတော့ဒါဆိုရင် okay အဲ့တော့ကြာတော့ဒါဆိုရင်ဒါလူတစ်ယောက်ရှိမယ်သူမှာအဖေရှိမယ်ဒါအမေရှိမယ်အဲ့တော့ကြာတော့ဒါသူရဲ့လူတယောက်ရဲ့ဒါဆိုလို့ရှိရင်ဘာရှိမလဲဆိုကြတော့သူ့ရဲ့အဖေအကြောင်းလာပြီဒါဆိုလို့ရှိရင်သူ့ရဲ့အဖေတွားကြည့်ကြတယ်ဆိုရင်ဒီမှာ ID တခုပေးလိုက်တယ်ဒီဘက်မှာတွားကြည့်ဒါသူ့ဖေရဲ့နာမည်ရှိမယ် address ရှိမယ် NRIC ရှိမယ်အဲ့တော့ဒါတွေတွားကြည့်လို့ရသူ့အမေဆိုလို့ရှိရင်လည်းဒါသူ့ရဲ့ mother ဆိုတဲ့ဒီဘက်မှာတစ်ခေါက်တွားကြည့်ဒါကြတော့ person ဒါလူတယောက်ရှိမယ်ဟုတ်ပြီအဲ့ကြတော့နောက်တစ်ခါပြန်ပြီးစဉ်းစားမယ်ဆိုကြတော့ဘာကြံသေးလဲဆိုကြတော့ဒါအဖေရှိတယ်ဆိုရင်သူ့မှာလည်းမိဘနောက်ထပ်2ယောက်ရှိအောင်ပါအဲ့တော့နောက်ထပ်2ယောက်ရှိမယ်ဆိုတော့ကြတော့သူလည်းနောက်ထပ်ခေါက်ထပ်ပြီးတော့တရားမှတ်ရအောင်ပါပဲโอเคအဲ့တော့ဒါက grandfather ဖြစ်သွားပြန်grandfather အဲ့တော့ grandmother အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ table မှာလဲသူ့ရဲ့ဟာလေးကို need it okay အဲ့တော့ဒါက child ဖြစ်သွားတယ်သူတို့နဲ့စားလိုက်လို့ရှိရင်အဲ့တော့ဒီလိုပုံစံထပ်ပြီးရှိအောင်အမေမှာလဲအတူတူပဲသူ့အမေမှာလဲထပ်ပြီးတော့မှအဖေမေရှိအောင်ပါပဲအဲ့ဒါဆိုလို့ရှိရင်သူတို့လည်းအတူတူပဲโอเคအဲ့တော့ကြာတော့ကျွန်တော်တို့ကဒီလိုပုံစံနဲ့သွားမယ်အဲ့တော့ဒီတယောက်ကထားပါတော့ဒီမှာဆိုလို့ရှိရင်နောက်ထပ်သူဘာရှိမလဲဆိုကြတော့နောက်ထပ်တယောက်နဲ့အိမ်အောင်ကြပြီအိမ်အောင်ကြတယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုကြတော့နောက်ထပ်သူတို့မှာသားသမီးထပ်ပြီးရှိလာတယ်ဆိုလို့ရှိရင်ဘာရှိမလဲဆိုတော့ဒါဆိုရင် grandchildren ထပ်ပြီးထည့်ရမလို့ဖြစ်သွားအဲ့တော့ကြာတော့ကျွန်တော်တို့ကမျိုးဆက်တစ်ခေါက်ထပ်ထွက်လာတယ်ဒီဘယ်တစ်ခုထပ်တက်ပြီးတော့မှတိုးနေရအောင်အဲ့တော့ကြာဒါဆိုလို့ရှိရင်လည်းမဖြစ်သေးပြန်အဲ့တော့ကြာတော့ဒီပုံစံမျိုးကလည်းကျွန်တော်တို့ကတုံးလို့မရဘူးတုံးလို့မရဘူးဆိုတော့ကျွန်တော်တို့ကဘာရှိလဲဆိုကြာတော့ဒီနေရာမှာကျွန်တော်တို့က self reference ဆိုတဲ့ပုံစံကိုပြန်ပြီးတော့မှတုံးရတယ်โอเคအဲ့တော့ကြာတော့ဒါတွေအကုန်လုံးကိုကျွန်တော်ပြန်ဖြတ်လိုက်โอเคအဲ့တော့ကြာတော့ဒါဆိုလို့ရှင်ဒါလူတယောက်မှာပါနိုင်တဲ့ကျွန်တော်တို့ကဘာတွေရှိလဲဆိုတော့ကြာတော့လူတယောက်မှာကျွန်တော်တို့ကပါနိုင်တဲ့ attributes တွေ attributes တွေဆိုတော့ကြာကျွန်တော်တို့ကဘာတွေရှိသွားမလဲဆိုတော့ကြာတော့
ဒီ table တစ်ခုတည်းကိုပဲကျွန်တော်တို့ပြန်ပြီးတော့မှ share လုပ်လို့ရတယ် share လုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ကမလုပ်မလဲဆိုတော့ person ဒါလူတယောက်အဲ့ဒါဆိုဒီထက်မှသူ့ရဲ့အဖေဆိုပါဆို okay အဲ့တော့じゃဒီနေရာမှာ colon တစ်ခုထပ်ပြီးတော့မှပြန်တိုးလိုက်တယ်အဲ့တော့ဒါ father id father အမေဆိုလို့ရှင်လဲကျွန်တော်တို့ကအတူတူပဲဒီထဲမှာပဲသူပဲ parent သူပဲ id mother okay အဲ့ဒါဆိုလို့ရှင်ကျွန်တော်တို့ကလူတယောက်ရဲ့ data ကိုဖြစ်မယ်ဆိုရင်ဒီလူရဲ့နာမည်ဖြစ် address ဖြစ် nrnc ဖြစ် date of birth ကိုဖြစ်အဲ့တော့နောက်ထပ်သူ့ရဲ့အဖေသူ့ရဲ့ဖေကဘယ်သူလဲဆိုပါအဲ့ဒါဆိုလို့ရှိရင်လည်းဒီ table ထဲမှာပဲအရင်နောက်ထပ် data တစ်ခုအရင်ဖြည့်ထားနာမည်ဖြည့် address ဖြည့် nrnc ဖြည့် date of birth ဖြည့်အဲ့ဒီလူရဲ့ id ကိုဒီနေရာမှာမှတ်တာအဲ့တော့ဒီလိုမျိုးပုံစံကိုဘာရှိလဲဆိုတော့ကျွန်တော်တို့က self reference လို့ခေါ်တယ်ဘာပို့ကောင်းသွားလဲဆိုတော့ကြတော့သူ့အဖေဆိုပါဆိုအဖိုးကိုမှတ်မယ်ဆိုလို့ရှိရင်လည်းဒီ table တစ်ခုထဲမှာပဲမှတ်ရမှာအဲ့တော့ကြာဒီ table ကြီးကပြောင်းမသွားတော့အဲ့တော့ကြာကျွန်တော်တို့ကဒီပုံစံကိုဘာခေါ်လဲဆိုကြတော့ self reference ဒါကျွန်တော်တို့ကနမူနာပြောတာဆောစောပြောတာဒါလူဝင်မှုကြီးကြပ်ရေးမှာသုံးလို့ရတယ်လို့ပြောထားတယ်အဲ့လိုပဲဘယ်နေရာတွေမှာသုံးလို့ရလဲဆိုတော့ဌာနဆိုင်ရာတွေဆိုလို့ရှိရင် employees employee ဆိုလို့ရှိရင်အဲသူ့မှာအထက်အရာရှိရှိတယ်အဲအထက်အရာရှိဆိုတာလဲဝန်ထမ်းမယ်ယာထုပဲกว่าတော့အဲ့တော့ကြတော့အထက်အရာရှိဘယ်သူလဲဆိုတာမျိုးမှတ်တယ်ဆိုလို့ရှိရင်လဲဒီလို data ပဲပြန်ပြန်ထပ်နေတာအဲ့ဒါမျိုးတွေမှာသုံးနေတယ်ဆိုလို့ရှိရင်လဲကျွန်တော်တို့ကသုံးလို့ရအဲ့တော့ဒီပုံစံကိုဘာခေါ်လဲဆိုကြတော့ self reference လို့ခေါ်တယ်အဲ့တော့ဒီတိုင်းဆိုလို့ရှိရင်မြင်ရတာခက်နေမှာပေါ့အဲ့တော့ကြတော့အဲ့ဒါကို data နမူနာတွက်ကြည့်အောင် okay အဲ့တော့ကြတော့ပထမဆုံးကကျွန်တော်တို့ကဘာပါမလဲဆိုကြတော့ id ဒါလူတယောက်မှာကျွန်တော်သူ့ရဲ့ id တခုပေးမယ် name address သူ့ရဲ့မှတ်ပုံနဲ့နံပါတ်တွေပါမယ် date of birth တွေပါမယ်စောစောပြောထားတယ် father mother okay အဲ့တော့ကြတော့ကျွန်တော်တို့က data တစ်ခုရှိတယ်ဆိုပါဆိုဦးမြနဲ့ဒေါ်မြနဲ့မှာတားဖြစ်တဲ့လူကမောင်မြဆိုပြီးရှိတယ်ဆိုပါဆိုအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကပထမဆုံးဘာလုပ်မလဲဆိုကြတော့အဖေမေဖြစ်တဲ့လူကိုကျွန်တော်တို့က data ကိုနမူနာထည့်လိုက်မယ်ဦးမြအေး sorry ဒါ id အဲ့တော့ id က1ဆိုပါဆိုအဲ့တော့ကြတော့ဦးညအဲ့တော့နေတာကမန္တလေးမှာအဲ့သူရဲ့ nrnc က1 2 3 4 5 date of birth ကတရက်တလ990ဒါကြတော့သူ့ရဲ့အဖေအမေအဲ့တော့ကြာသူ့ရဲ့အဖေအမေဆိုကြတော့လက်တလောကတော့ဒီလူတွေပဲဖြည့်မယ်ဆိုကြတော့သူ့ရဲ့အဖေအမေ data ကိုရှိတယ်ဆိုရင်လည်းကျွန်တော်ဖြည့်ဘူးမဖြည့်ဘူးဆိုလို့ရှင်လည်းကျွန်တော်ခြံသားခဲ့လိုက်မယ်ဟုတ်ပြီအဲ့တော့ကြတော့သူ့တော့မြတ်အဲ့တော့သူကရန်ကုန်က1 2 3 5 6အဲ့တော့သူတို့ရဲ့သားဖြစ်တယ်လို့90ဟုတ်ပြီအဲ့တော့ကြမောင်မြမှာသူ့ရဲ့အဖေကဦးမြအဲ့တော့သူ့ရဲ့1သူ့ရဲ့အမေကဒေါ်မြဆိုတော့2ဒါကျွန်တော်ဒီလိုဖြည့်ထားလို့ရအဲ့တော့ကြာပုံမှန်အဖြစ်လူတယောက်မှာအဖေမေမရှိဘူးဆိုတာတော့မရှိဘူးလူတယောက်မှာအဖေမေရှိတယ်ဒါပေမဲ့ data ထည့်တဲ့နေရာမှာပြန်စဉ်းစားမယ်ဆိုလို့ရှင်တော့တခါတလေကြလို့ရှင်တော့ကိုယ့်ရဲ့အဖိုးဘယ်သူလဲဆိုတာကိုသိတယ်အဖိုးရဲ့အဖေမေဘယ်သူလဲရလဲသိတယ်အဲ့ဒီအဖိုးရဲ့အဖိုးရဲ့အဖိုးဆိုလို့ရှင်ကမသိတော့တာများတယ်အဲ့တော့ကြာကျွန်တော်တို့က data ပုံမှန်ကအပြင် live မှာကတော့အဖေမေမရှိဘူးဆိုတာမဖြစ်နိုင်ဘူးဒါပေမဲ့တခုရှိတာdata ဖြည့်တဲ့နေရာမှာတော့ data ရကြင်မှရမယ်အဲ့တော့ပုံမှန်အဖြစ်ကတော့ကျွန်တော်တို့ကသူတို့ရဲ့အဖေအမေဆိုတဲ့နေရာဟာ blank ထားလို့တော့ရမယ်ထားလို့မရဘူးဆိုလို့ရင် data ဖြည့်လို့မရဘူးအဲ့တော့ဒါကတော့ကျွန်တော်တို့က
ကျွန်တော်တို့ရဲ့ database ထဲမှာဖြည့်တဲ့အချိန်မှာခြုံရင်းချက်အနေနဲ့စဉ်းစားရမယ့်တစ်ချက်ပေါ့။ဘာလို့မဟုတ်လို့ရှိရင်မဖြည့်မနေရဖြည့်ရမယ်ဆိုရင်ကျွန်တော်တို့ကဟိုနောက်ဆုံး order နဲ့ AWT ရောက်ချင်လဲရောက်သွားမှာ။ဟုတ်ပြီ။အဲ့တော့ကျတော့ဒီနေရာမှာကျွန်တော်တို့ကသွားသွားလို့ပဲ data ကိုထပ်ဖြည့်မယ်။အဲ့တော့ဥလှနဲ့ဒေါ်လာနဲ့မှာမလှဆိုပြီးတော့မှာသမီးတယောက်ရှိတယ်။ for ဥလှစကိုင်းမှာနေတယ်။ hey แล้วตัวเนี่ยมีป่าวเหรออติโอเค5ดอลล่ะแล้วตัวเนี่ยสกายมาเป็นนี่แล้วตัวตะมีสรแล้วจ้ะเหรออ่ะล่ะแล้วตัวเนี่ยสกายมาเป็นนี่အဲ့တော့ဒါဆိုရင်မလှရဲ့အဖေကဥလှဖြစ်ရကြမှာသူရဲ့ idea 4ဒါဆိုသူရဲ့မေက5ဒါဆိုကျွန်တော်က data တွေတော့သိမ့်လို့ရဟုတ်ပြီအဲ့တော့ကြတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာဒါအဖေမေသိမ့်ထားတာဟုတ်ပြီအဲ့တော့ကြနောက်တစ်ခါပြန်စဉ်းစားမယ်ဆိုလို့ရှိရင်ဒီနေရာမှာကဲဆိုကြပါစို့မောင်မြနဲ့မလှနဲ့ကအိမ်အောင်ကြတယ်ဆိုပါအဲ့ဒီမှာနောက်ထပ်ဒါသမီးနောက်ထပ်တယောက်မွေးလာတယ်ဒါဆိုလို့ရှိရင်လည်းကျွန်တော်က data ကိုအလွယ်တကူဖြည့်လို့ရတယ်တော့မအဲ့တော့နေတာစကိုင်းမှာနေတယ်အဲ့တော့သူ့ရဲ့အဖေကဘယ်သူရှိမလဲဆိုကြတော့မောင်မြားနဲ့မလှနဲ့ဆိုကြတော့မောင်မြားရဲ့ idea ဘယ်လောက်ရှိတော့မလဲဆိုကြတော့3ရှိမယ်အဲ့တော့သူ့ရဲ့အမေက6โอเคဒါကျွန်တော်တို့က data ဖြည့်လို့ရအဲဒါဆိုလို့ရှင်ကျွန်တော်တို့ကနောက်ထပ်ဆွေစဉ်မျိုးဆက်ဘလောက်ပဲတိုးလာကျွန်တော်ကဒီထဲမှာပါလို့ရမလဲဆိုတော့ data ကိုဖြည့်သွားလို့ရတယ်ဟိုအရှိတ်အစင်ဆက်ကိုလည်းကျက်တလောက်ဖြည့်ခဲ့လို့ရတယ် data ရနိုင်နေဆိုရင်ဘက်ပြန်နောက်ဆုံးပြန်ဖြည့်သွားရင်နောက်ဆုံး order နဲ့ AWT ကျွန်တော်တို့ကဖြည့်ကျင်နေဆိုလို့ရှင်လည်း data ဟာကျွန်တော်တို့ဖြည့်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီပုံစံဟာပါခေါ်လဲဆိုကြတော့ self referencing အဲ့တော့အရင်ကတော့ကျွန်တော်က table တစ်ခုကို reference လုပ်တယ်ဒီဘက် table ကprimary key ဟာတခြား table ဘက်မှာတခြား key အနေနဲ့ key ဖြစ်ခြင်းလည်းဖြစ်မယ်တခြား column တွေတစ်ခုအနေနဲ့ဖြစ်ခြင်းလည်းဖြစ်မယ် foreign key အနေနဲ့သွားနေတယ်အဲ့ဒါမျိုး reference လုပ်တယ်လို့ခေါ်တယ်အဲ့တော့ကြာဒီတစ်ခါကျတော့အဲ့တော့စောစောကပြောခဲ့တာ table နှစ်ခုလို့ပြောတယ်တကယ်ကတော့ table နှစ်ခုဖြစ်စရာမလိုဘူး table တစ်ခုတည်းကနေလေသူ့ရဲ့ key ကိုပြန်ပြီးတော့မှ reference လုပ်လို့ရတယ်အဲ့ဒီပုံစံကိုဘာခေါ်လဲဆိုကြတော့ self reference ပေါ့ဟုတ်ပြီအဲ့တော့ကြာတော့စောစောက diagram ကိုတစ်ချက်ပြန်ကြည့်အောင်အဲ့တော့သူ့မှာပါလာ ID ရှိတယ်အဲ့တော့ဒါဆိုရင်ဒီ ID ဟာဒီ table မှာ primary key အဲ့တော့ဒီထဲမှာ ID father အဲ့တော့ဒီက key မဟုတ်ဒီထဲမှာ key column နေနဲ့ primary key တော့မဟုတ်ဘူးဒီကဟာ foreign key foreign key ဆိုဘယ် table ကို reference လုပ်လဲဆိုသူ့ကိုသူ့ပဲပြန်လုပ်ဒီ person table အဲ့တော့ဒါဒီပုံစံမျိုးကိုပါခေါ်လဲဆိုကြတော့ self referencing table အဲ့တော့ကျွန်တော်ဒီလိုပုံစံမျိုးလဲသုံးတာမျိုးလေးရှိပါတယ်မဟုတ်လို့ရှင်စောစောကလို့ပြန်ပြီးစဉ်းစားမယ်ဆိုကျွန်တော်တို့က data တွေကိုမှမျိုးဆက်တစ်ခုထွက်လာတိုင်း table နောက်ထပ်တစ်ခုတိုးအောင်တိုးသွားလဲဆိုရင်အဲ့ဒီ table structure ကြီးကဘယ်တော့မှမဆုံးနိုင်တော့ဘူးဖြစ်သွားမယ်အဲ့တော့ကျွန်တော်တို့ကဒီပုံစံမျိုးနဲ့လုပ်မယ်ဆိုရင်ဘယ်နေရာပဲဖြစ်ဖြစ်ပြန်သုံးလို့ရတယ်ရမယ်နော်ဟုတ်ပြီအဲ့တော့ဒါကျွန်တော်တို့ကစဉ်းစားပုံစဉ်းစားနည်းပြောတာဒါမျိုး pattern ကတော့ပြောပြမှာပဲမြင်တယ်ကိုယ့်ဘာကိုဆွဲခိုင်းနေဆိုရင်တော့လည်းဆွဲနိုင်မှာမဟုတ်တကယ်ကတော့ထိုင်စဉ်းစားမယ်ဆိုရင်တော့အချိန်တစ်ခုရရင်တော့ရကြင်လည်းရမှာပေါ့ဒါပေမဲ့အချိန်နဲ့အများကြီးကုန်သွားမယ်တကယ်တမ်းကတော့ဒါတွေဟာ database ရဲ့ design pattern တွေနေနေရှိတယ်။ရမယ်နော်ဟုတ်ပြီအဲ့တော့ကြာမရဘူးဆိုလို့ရှင်နားမလည်ဘူးဆိုလို့ရှင်လည်းကျွန်တော်ကိုတစ်ချက်ပြန်ပြောပေါ့။ရမယ်နော်ဟုတ်ပြီအဲ့ဒါဆိုလို့ရှင်ဒီနေ့အတွက်ကတော့ဒီလောက်ပဲ။